န်းလေးတွေဆွဲတာလေကိုပေါက်ဆွဲတဲ့ပန်းလေးဖြစ်တယ်ကြာပေါက်ပန်းလေးကျွန်တော်အဲ့လိုလေးပန်းဆွဲရလေအရင်40ကြည့်တယ်အဲ့လိုလေးအလုတ်ကိစ္စပြောမယ်ဆိုရင်လည်းအလုတ်ကိစ္စပြောဖို့စီဝေးလို့ရင်အလုတ်ကိစ္စပြောလိုက်ရတာနိုင်ဝက်သူကအပေါက်ပန်းလေးတော့မဟုတ်ကဟုတ်ကထိုင်ကြောတာကသူက2နာရီလောက်ကြာတယ်တော့2ရက်ပါအဲ့ဒါသူကလည်းသူကလည်းသပြင်းတယ်သူကသူရအောင်သူကသူငွေငွေပြတ်တက်လာသူကကျွန်တော်ကတော့စီးပြီးထိုးတယ်ကျွန်တော်ကတော့တမင်ကိုကြောက်တော့တာစီးထိုးတာသူကပြင်မကောင်းဘူးကျွန်တော်ခါလေးလောက်တာခါလေးလောက်တာသူပြက်ရှင်းတာသူကလည်းသူကလည်းသပြင်းတယ်သူကသူတမင်ရအောင်သူကသူငွေငွေငွေနဲ့ပြတ်တက်လာသူကသူပကြီကားလေးဆိုလည်းကျွန်တော်ခံစားပြီးပါတယ်သူများကကိုပေါက်လိုက်လေးတစ်ခုနဲ့လိုက်မယ်ကိုပေါက်ကြီးကောင်းလဲလှလိုက်တာဒါနဲ့ဒါဂွကြီးတိုင်းကျွန်တော်ပြင်းပြင်းထန်ထန်ခံစားပြီးပြီနာမည်လေးရောက်ပြီးတယ်သူပကြီကားလေးဆိုလေအဲ့လိုနာမည်လေးကသူများကမပေးဘူးသူကဘာအောင်နေပေးရမှမပြီးဘူးကြည့်ပါဦးကျွန်တော်ပြီးပြီးရအများကြီးပဲအဲ့လိုပေါက်ပန်း40လို့ပါတယ်ပန်းလေးတွေဆွဲတာလေကိုပေါက်ဆွဲတဲ့ပန်းလေးဖြစ်တဲ့ကြောင့်ပေါက်ပန်း40ကျွန်တော်အဲ့လိုလေးပန်းဝယ်ရလေအရင်40ကြည့်တယ်အဲ့လိုလေးပါပေါက်ပန်းပါတော့ကိုကျောင်းရဲ့ဝိပါဘယ်လိုပြန်တားရလဲစေတို့အဲ့ဒါသူကကျွန်တော်နဲ့တွေ့ရင်အဲ့ဒါတယောက်နဲ့ဆရာပါဘိုးရင်နဲ့တွေ့ပြီသူတယောက်နဲ့တယောက်ကအဲ့လိုလေဘယ်တော့မှစကားအဒီရအလုတ်ကိစ္စပြောမယ်ဆိုရင်လည်းအလုတ်ကိစ္စပြောဖို့စီဝေးလို့ရင်အလုတ်ကိစ္စပြောလိုက်ရတာနိုင်ဝက်သူနဲ့အပေါက်ပန်း40မဟုတ်ကဟုတ်ကထိုင်ကြောတာကသူက2နာရီလောက်ကြာတယ်တော့2ရက်ပါအဲ့လိုဆိုတော့လေဒီကလေးကပြင်းရင်လည်းဖုန်းဆက်ကြာတူလိုက်လို့နေကိုကမနေနိုင်ဘေးကနေဝင်ပြီးတော့ပြောသူကလည်းကိုခြောင်တက်နေတာခြောင်းနေကြတာပေါ့နော်ဟုတ်ကဲ့ကောင်းပါအဲကျွန်တော်တို့ကိုကို entertain လုပ်တာပေါ့နော်ဟုတ်ကဲ့ပါတော့ကျွန်တော်ဆိုတော့ဒီ AC စီစီဒီတိုင်းလေးပဲပြတ်တယ်စတန်ဘတ်စတန်တွေတက်အားလုံးထင်တာပေါ့ဒါဒီသူပြိတ္တပြည့်ရဲ့ဒီကျွန်တော်ရဲ့ဒီချီတို့တဲ့အခြေအနေနဲ့တော့ဘာကြောင့်ပြောရအောင်ကိုဘလိုကြီးချက်ပိုးခံ့ဘူးလဲမဟုတ်အဲ့အဲ့ဒါတွေကတော့ကြောင်းနဲ့တယောက်ကတော့ဟိုပါပေါ့ဟိုပါလေပထမကိုဗစ်တုန်းကမမေရဟိုရင်တော့ဟာတွေလည်းရှိပါတယ်ဟဲ့ဗျာကဒီကူကူနေနေတော့ကိုဗစ်တုန်းကကျွန်တော်ကအိမ်မှာဝက်လက်ဖက်ချက်စားဆက်တော့ကျန်အဲ့တော့ဖုန်းနဲ့ပြောကြဆိုကြစကားအလဘတလဘပြောရင်းနဲ့ဖုန်းနဲ့ကနေပြောရင်းနဲ့အာဘာချက်တယ်ဗောစားကြိုက်တယ်တဲ့ကျွန်တော်ဝက်လက်ဖက်ကြိုက်တယ်အော်သူကြိုက်တယ်ဆိုတော့အိမ်မှာကိုလည်းအိမ်မှာကျွန်တော်ကိုယ်တိုင်ချက်တယ်ချက်တယ်ဆိုတော့သွားပို့လိုက်တာဗောအဲ့တော့ဘလောက်အကျင့်ရုပ်လဲဆိုတတိဘုံမောတင်ပြီးတော့ကိုပေါက်ကဒီဝက်လက်ဖက်ကိုသူကိုယ်တိုင်ချက်ပြီးတော့သူချစ်တဲ့ခင်တဲ့လူတွေကိုပဲပို့ပါတယ်ဗောအဲ့တော့ကျန်တဲ့လူတွေကဟာဟာဟိုကြတော့မချစ်လို့မခင်လို့လားအဲ့တော့ဝက်သားကိုလေတနေ့ကိုလေအချိန်30အချိန်15လောက်ကိုကျွန်တော်ကိုယ်တိုင်မနဲ့မိုးလင်းဈေးတော်တော်ဝယ်ပြီးတော့၄ရက်လောက်ထက်ရတယ်သူများလည်းမပို့ခံကိုတိုင်းပို့ရမှာပြတော့အဲ့ဒါမနဲ့ဆိုရင်စိုးရိထတောင်ဝေးသေးသွားဝယ်နေမင်းနှစ်ယောက်အဲ့ချက်ချက်ပြီး10နာရီလောက်ကြက်ပြီးဆိုရင်အဲ့ဒါဘူးတွေနဲ့ထက်ထက်ပြီးအဲ့ဒါကိုတိုင်း delivery ည6နာရီဖို့မှလူတွေအကုန်လုံးလဲပို့လို့မရဘာလို့လဲဆိုတော့ကားလမ်းကျောင်းနဲ့တစ်ရက်ကို10ရက်လောက်ပဲပို့ရတော့ပို့တဲ့အစီအစဉ်ထဲမှာတော့ကိုကပါတယ်ဒါပေမဲ့မရောက်သေးတဲ့လူတွေကဘာလို့မပို့ဘူးလားအာသူတို့ဒီရလောက်ချက်လိုက်ရတယ်ဒင်းဒင်းဒင်းလောက်တာဒီကတော့သူတို့ချစ်ဘူးလို့ထင်ပါသေးဘူးအေးအဲ့လောက်တော့ကိုကလည်းတည့်တဲ့တိုင်းဟိုကမပြောဆိုတော့အဲ့ချက်ဟေးမိမကြီးလုတ်ပေါင်းတော့ပဲပေါ့အဲ့လိုမှန်းသိကွာလို့အစတဲ့ကငါဖန်ကအိုးကြီးနဲ့တခါတည်းဟိုချက်ပြီးတော့ပို့လိုက်ပြီးတော့အဲ့ဒါတတိတတိနဲ့ချက်နေရတာအဲ့ဒါ၄ချိန်လောက်ချက်ရတယ်ဟုတ်ဘယ်ကအဲ့လိုကိုကျတဲ့ဆိုလို့ဒီစေးထူတာတဲ့ဘာပါမလဲဒီအတက်ဒီကိုဖျက်ရပြီးလူပညာဖက်ပြီးခုလေရောဘူပေါလို့ကျွန်တော်ကိုဗစ်ပထမလိုင်းပြီးွားရောလေကျွန်တော်တို့အရင်ခီးထွက်ချင်တာကျွန်တော်ကိုပေါက်နေတာခီးထွက်လိုက်ပြီးလေကျွန်တော်ရဲ့မင်းမော်ကုန်းရဲ့ထုံးထုံးရဲ့ကျွန်တော်တို့စိုက်ကြေးကြီးစီးပြီးတော့အမေကိုလုချင်တာလုပ်တာပါပဲအဓိကတော့လေကိုလုချင်တာကိုစပွန်ဆာစာလိုက်တာပေါ့နော်ဒါကကျွန်တော်ပြီးတော့တင်ပြလိုက်တော့ကျွန်တော်စီးပြီးသွားမယ်ပါပါပေါ့အဲကျွန်တော်သွားတာလေသဘောကျတယ်ကျွန်တော်သွားလိုက်ကြသေးတယ်ဟိုတောင်ကြီးအင်းလေးဘက်ကိုနော်ဟိုမန်းလေးဘက်ခီးပြီးသွားလိုက်ကြသေးတယ်ဒါတော့ကျွန်တော်တို့ဒီ2020မှာလုတ်ဖြစ်တဲ့ပထမဟိုအပြင်ထွက်ပြီးလုတ်ဖြစ်တဲ့ဒါအမှုပညာဖန်ပြီးလို့ပေါ့နော်ကြိုက်တော်တော်များများတော့ကျွန်တော်တို့ online ပုံမှာပဲရှိနေကြတာဆိုတော့လေအဲ2000ဒီ covid ကြီးပြီးွားရင်တော့ကျွန်တော်လုတ်ဖို့ကတော့အများကြီးရှိပါတယ်ကိုဘော့ဆိုလည်းသူရိုက်ဖို့ကားကြီးအများကြီးရယ်အဲ့တော့တကားသာလကားသာကျွန်တော်နဲ့ဟိုစုံမဲ့ကားလေးလို့ရှိတာဟုတ်ကဲ့ပါဘာပါဘယ်လိုလဲဆိုတော့ဒီကြားတဲ့ဘလို့ပြည်နာတယ်ပူပေါင်းလုပ်ချက်ကျွန်တော်တို့ကအဲ့တကယ်ဆုံးကိုဗစ်တာမဖြစ်ခဲ့ဘူးဆိုရင်ကျွန်တော်လက်ရှိရိုက်နေတဲ့ကားကိုဗစ်က3လပိုင်းတကြံမတိုင်ခင်မှာဖြစ်တော်တော့တကြံမတိုင်ခင်မှာကျွန်တော်ရဲ့လက်ရှိမြင်းမြတ်နဲ့ရိုက်နေတဲ့ဒူအောင်ညပြီးမယ်တကြံပြီးတာနဲ့တန့်လို့ပါတယ်နေတိုးနဲ့ရမကစစ်စင်ရေးဆိုတဲ့ကားရိုက်ဖို့စီစဉ်ထားတာပေါ့ကျွန်တော်နောက်ရိုက်မဲ့ဇက်ကားတွေထဲမှာပါတဲ့ကားတွေလည်းရှိပါတယ်အမှ10ကားဆို5ကားလောက်ကသူပါတဲ့ကားတွေရှိတယ်အဲ့ဒါတွေကတော့ကျွန်တော်တို့ကတော့နောက် plan ဒီမှာတော့ကိုနဲ့အတူတူစိတ်တူကိုတူ
ထောင်ကြကြပြားကြကြလုံးမဲ့လူတွေဖြစ်တဲ့အတွက်နောက်ကားတွေမှာလည်းအများကြီးပေါ့ရုပ်ရှင်မှာမဟုတ်ဘူးအခြားအစီအစဉ်လေးတော့တူတူကျွန်တော်တိုင်ပင်ထားရလေးရှိတယ်အဲ့လိုကိုလှုပ်ချင်တာလေးတွေစိတ်ကူးလေးတွေသူကလည်းစိတ်ကူးတယ်သူကလည်းအားကြီးတွေးပြီးတော့သူကဘာလို့ကိုပေါ့ရေးဘာလို့မလဲဗျာအားလုံးပဲကျွန်တော်ကလည်းလုပ်ဖို့တွေးနေရလေးအတိုင်းပင်ဖြစ်ပါတယ်ဟုတ်ရှိပါတယ်ဟုတ်ကဲ့ပါအားဆိုရင်ဒီကတာကာဝေးလေးကလည်းပေါ်ဖို့လာလာရတယ်ဒီဒီအားလုံးလည်းလုပ်ပြကြလို့ပို့တာအားသေးတယ်ဆိုတော့ကိုပိတ်တဲ့ဘောဘလိုလေးစိတ်တက်သွားတယ်ဒီကတော့ခင်ဗျာကျွန်တော်တို့ဒီတစ်နှစ်လုံးပြီးသားတော့ကျွန်တော်တို့ဟိုကာကွယ်ပြီးတော့လိုက်နာဆောင်ပြီးပြီးပါပြီဆိုတော့ဒီကျွန်တော်တို့အဲ့ဒီမိုးချက်မှုကြီးကတော့ကျွန်တော်တို့အားလုံးခံစားကြရတာပေါ့ကာကွယ်ပြီးပုံပြီးဆိုတော့အတန်ကြားလိုက်တဲ့ချိန်မှာအဲ့စောပြီးပျော်ပြီးမှဆိုလို့ရတာပေါ့ကျွန်တော်ကလေအကာကွယ်ပြီးပေါ်တော့မှပဲခါတော့မက်ဆီမတက်တော့ဘူးကွာလူကြိုင်းလည်းတော့တော့မပေါ်သေးစိတ်ယူမထားဘူးတေးအောင်တော့ဒီဆိုင်ကလေးကြီးတွေပါလေကျွန်တော်တို့ကာကွယ်ပြီးပေါ်လာလို့ကျွန်တော်နိုင်ငံရဲ့အနေထားရပါတော့ဟိုချက်ချင်းဒီနေ့ပေါ်ရင်မနေ့ကတော့ကုလို့ရမယ်အနေအထားမျိုးဟုတ်ပြီ။နောက်ပြီးတော့လူကြီးတန်း90 60လူသားမှလည်းကျွန်တော်80ရာခိုင်နှုန်း90ရာခိုင်နှုန်းပြည့်ပြီအောင်ပို့ရင်တော့ပါပါဖြစ်တယ်လို့ပြောရတယ်။အဲ့ရာခိုင်နှုန်းပြည့်ပြီဘောကလည်းအချိန်လေးယူပါအောင်ဆိုလို့ဟိုကာကွယ်တင်တာတစ်နေ့လုံးတော့နေခဲ့ပြီဆိုတော့ဒီအချိန်ပိုင်းစားလေးကိုတော့ဆက်ပြီးတော့ကာကွယ်ပြီးတော့နေလေးကြပါအောင်လို့ကျွန်တော်ပြောတယ်။ဟုတ်ကဲ့ပါ။ဘာပါလဲပြောရအောင်ဟုတ်ပါတယ်။ဘုနာကြံပြောသလိုပါပဲအားလုံးဆက်ပြီးတော့သတိထက်ရှိကြပါအောင်လို့နည်းနည်းပဲလိုပါတော့တယ်တကယ်ထွက်လာတဲ့အချိန်ကြောင့်ကျွန်တော်တို့အရင်တော့ကလိုပဲကျွန်တော်ပြောပြောရှင်နဲ့ပြင်မှာ track plan plan ထားလို့ရမယ်ပေါ့နော်အားလုံးလည်းအတင်းထားလိုက်ပါဦးလို့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါ